spill the tea လက်ဖေးရေမှောက်ပလိုက်တယ်လို့ပြောတာမဟုတ်ပါဘူး spill the tea ဆိုတာသူများကကိုယ့်ကိုမသိစေချင်တဲ့အကြောင်းတွေကိုကိုယ်တွေကပြန်ပြီးတော့အတင်းချတာအဲ့လိုဟာမျိုးကို spill the tea လို့ခေါ်ပါတယ်ဥပမာကိုယ့်ကိုတငယ်ချင်းတစ်ယောက်ကဟဲ့ဟိုကမအကြောင်းပြောရအောင်မယ်ဟဲ့နင်သိပြီးပြီလားလို့ဆိုလိုက်လို့ကတော့ကိုယ့်ဘက်ကနေပြောချလိုက်တော့ကမကြီးလို့ပြောတာကို spill the tea လို့ပြောလို့ရပါတယ် spill the tea chew the fat အစီကိုကောက်သွားပါလို့ပြောတာမဟုတ်ပါဘူး chew the fat ဆိုတာကိုယ်နဲ့ရင်းနှီးတဲ့မိတ်ဆွေတငယ်ချင်းတွေနဲ့ပေါ့ပေါ့ပါပါရင်းရင်းနှီးနှီးစကားတွေပြောကြတယ်အတင်းတွေပြောကြတယ်ဆိုတာကို chew the fat လို့သုံးပါတယ်ဥပမာအနေနဲ့စာကြောင်းလေးတိစောက်ပြပါမယ် We sit at a cafe every evening by just chewing the fat ငါတို့ညနေတိုင်း coffee ဆိုင်ထိုင်ပြီးတော့စကားတွေပြောကြတယ်အတင်းတွေပြောကြတယ်လို့အတိတ်ပဲရပါတယ် chew the fat it's all Greek to me Greek လူမျိုးတွေနဲ့တူတယ်လို့ပြောတာမဟုတ်ပါဘူးတယောက်ယောက်ကကိုယ့်ကိုတစ်ခုခုရှင်းပြတဲ့အခါသူပြောတာတွေကိုတစ်ခုမှနားမလည်လိုက်ဘူးဆိုရင် it's all Greek to me လို့သုံးလို့ရပါတယ်ငါတစ်လုံးမှနားမလည်လိုက်ဘူးလို့အတိတ်ပဲရပါတယ် it's all Greek to me